မင်္ဂလာပါခင်ဗျာကျွန်တော်တို့ Kone TV YouTube Channel ကနေကြိုဆိုပါရစေ။ဒီနေ့မှာကျွန်တော်တို့ပြောမယ့်အကြောင်းလေးကတော့လာမယ့်တစ်ပတ် February 10ရက်နေ့မှာကျင်းပပေးမယ်။ Oscar 2020ပွဲမှာရမယ့်အဆုတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ခန်းစားချက်လေးတွေရယ်သိတာလေးတွေရယ်ပြီးတော့ထင်ရမြင်ရလေးတွေပြောဖို့ပါ။အဲဒီတော့ International ရုပ်ရှင်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတွေဒီနေ့ကျွန်တော်ဆုရပါတယ်။သူတို့ကတော့မြန်မာနိုင်ငံမှာဒီ international movement နဲ့ပတ်သက်ပြီးတော့အဓိကရေးနေတဲ့ page တစ်ခုဖြစ်တဲ့ MMDB page က admin တူဖြစ်တဲ့ကိုစင်ကကိုပါ။နောက်တစ်ယောက်ကတော့ Zot Entertainment ဆိုပြီးတော့ funny video လေးတွေရော funny short လေးတွေရောတင်နေတဲ့page က creator တူဖြစ်တဲ့ရဝေပါ။အဲကျွန်တော်ကနေတာပါခင်ဗျ။အဲ့တော့ပြောလို့ရပြီပေါ့နော်။အဲ့တော့အခုနုံလေးရထွက်လာတယ်။နုံလေးထွက်လာတယ်ဆိုတော့ကျွန်တော်ကကြည့်ရတဲ့ဟာလက်ရှိရမကြည့်ရတဲ့ဟာလက်ရှိရတခုပြန်ကောင်းလာကြတော့ကျွန်တော်ဒီနှစ်2019မှာကြတော့အများဆုံးထွက်တဲ့ list တွေရဆိုလို့ရှိရင်အများဆုံးဆိုတာ multiple nomination ရတဲ့ဟာတော်တော်များများရရဆိုလို့ရှိရင်တော်တော်များများကျွန်တော်စီမှာယုံတင်သွားတာပေါ့နော်အဲ့ဒီခုကတော်တော်ပြန်ကောင်းတယ်ငါပြောတာဆိုကျွန်တော် cinematic sense ပဲလုံးဝမရလိုက်ဘူးလေနော် download လေးကြီးရတယ်ဖုန်းထဲမှာကြီးရတယ်အခုကတော့အဲ့ဒီမှာမှသူတို့ရဲ့ schedule conflict နဲ့ကြံခဲ့တဲ့တကားနကလည်းတော်တော်များများယုံတင်ပြီးသွားတယ်ဆိုတော့တော်တော်များများလည်းကြည်ပြီးမှသိကြပါတယ်အဲ့တော့ဟိုပြောပါပိတ်သက်တွေအတွက်ကြီးတဲ့လူတွေအတွက်ဒီနေ့ကတော့2019ကတော့ရုပ်ရှင်ချစ်တဲ့လူတွေအတွက်ကတော့ဟိုကားကောင်းတွေအများကြီးထွက်တဲ့နှစ်လို့ပြောလို့ရပါတော့။အရင်ထက်ကဆိုရင်အော်စကာမှာဇာကားကောင်းတွေဆိုရင်ပြိတ္တကြိုက်တဲ့ကားတကားနှကားလို့ပဲပါမိမယ်။ဒီနှစ်ကဟိုဟိုဇာကားစုအတွက်ကိုးကားဆိုတော့မှာကိုးကားလုံးထက်ကောင်းပြီးတော့ကြံခဲ့တဲ့ကားတောင်မှအများကြီးရှိတယ်ဆိုတဲ့အတွက်ဒီနှစ်ကတော့ဒါရုပ်ရှင်ချစ်တဲ့ပြိတ္တတွေတော့ကတော့အရင်ဝမ်းသာဖို့ကောင်းတဲ့နှစ်ပဲပေါ့နော်။နောက်ပြီးတော့ခုနကအခုပြောလို့ဒီနှစ်တော်တော်များများကလည်းမြန်မာနိုင်ငံမှာယုံတင်တယ်။နောက်ပြီးတော့ Netflix ကနေပြီးတော့လည်းအော်စကာ nomination နဲ့ရောက်လာတဲ့ကားတွေလည်းရှိတယ်ဆိုတော့တော်များများတော့အကုန်ကြည့်ပြီးရပြီပေါ့နော်တချို့ကားတွေကတော့အကြီးမထွက်သေးလို့မကြည့်ရတဲ့အောင်တော့ပဲရှိမှာဆိုတော့ချင်းချင်းဆိုတော့အဲ့တော့ဆိုတော့ကျွန်တော်ဒီနေ့အော်စကာဆိုတော့ကျွန်တော်ဇာကားစုပေါင်းတွေစပြောတိုင်းကောင်းမလားမသိဘူးဟုတ်ပါဘူး Nothing in there about my trunk and your lovely little portmanteau You're holding the 62 edition of the SCCA Why so happy? Things are changing. The Allies have taken Italy, France will be next, and soon the war will be over. God damn it! Arthur, does it help to have someone to talk to? I've always known I would marry Rich. Why should I be ashamed of that? It's nothing to be ashamed of. As long as you love him. Well, I believe we have some power over who we love. It isn't something that just happens to a person. I've been. What I love about Nicole. Loving you. She's a great dancer. Infectious. Hey, Randy. Cliff. So you're still with Rick, huh? Still here. Believe this weather, Frank? Huh? It's 85 degrees outside. Perfect. Hey, Tony Jake. Jimmy. People freezing to death in New York, and look at us. Hey, John. Hey. ဒီနေ့ကိုကားမှာဆိုတော့ကဲကိုနေတာနေနဲ့ရောဘယ်ကားတွေကြည့်ပြီးွားပြီးဘယ်ကားတွေကိုဘယ်ကားကိုမှတ်မှတ်ရဖြစ်ကြည့်ပြီးရတာတော့ရှိရဲ့မမရဖြစ်ဆုံးကတော့နှစ်ခုပေါ့နော်အချုပ်ကရဲ့ parasite ရဲ့အဲ့တော့တကယ်လည်းအခုပြီးခဲ့တဲ့ဟိုစုပေပွဲ3-4ခုမှာဆိုလို့ရှိရင်တော့ဒီနှစ်ခုကပဲဒီနှစ်ခုနဲ့တကွတစ်ခုပေါ့နော်အဲ့ဒီကားတွေကပဲအဓိကမင်းမှုနေတာဒါပေမဲ့တကယ်တမ်းဝင်လာမယ်ဆိုလို့ရှိရင်တော့ဒါတော်တော်များတော့ပြိသက်တွေကလည်းအခုက Google ခောက်တက်ပြီ article ဖတ်တက်ပြီလေနော်အဲ့တော့အဲ့လောက်ဆိုမှန်တက်နေပြီမှန်တက်နေပြီဆိုတော့ Joker ကတော့သူကတော့ဟိုဘလို့သဘောနဲ့မှတော့မဟုတ်ဘူး comic book movie ဖြစ်တဲ့အတွက်စင်နာရီကိုပြီးရင်ပြီးမယ်ဇာတ်ကားစုတော့ပြီးခဲ့ရပါတော့ပြီးတော့သူတို့စီမားကလည်းပြီးခဲ့တဲ့နှစ်လောက်တုန်းကဒီ voter တွေ Oscar ရွေးချယ်တဲ့ voter တွေကိုဘလို့ပဲ registration နဲ့ပြောင်းပြောင်းဒါလူကြီးတွေပါနေအောင်ပဲပါတယ်ဆိုတော့ပြီးမှလည်းမဟုတ်ဘူးအဲ့တော့နှစ်ခုရမှာဆိုရင်တီကိုတီခုနဲ့ parasite ကပြေးနေတာပါเนาะ quantum ကကြတော့သူကငကိုရေက odd ball ဆိုတော့တိတ်ပြီးမဖြစ်နိုင်ကြဘူးစကားကြီးတစ်ခုလုံးနေတယ်ဆိုတော့အဲ့ဒီမှာမှကျွန်တော်ကတော့ရဖို့များတာတီကိုတီခုပဲလေနော်လူတိုင်းသိတာပဲဒါပေမဲ့ parasite ကိုရစေချင်တယ်ပေါ့ဒါကိုကိုဖြစ်စေချင်တာပြောတာလေနော်အဲ့တော့တီကိုတီခုကလည်းသူကလည်းသူကိုပြောလိုမျိုးပဲအရင် masterpiece ဖြစ်တယ်ပေါ့နော် Samantha's ကလည်းသူ့ကိုသူ push လုပ်နေတဲ့သူဆိုတော့ဟို Skyfall လို့ရိုက်ပြီးတော့နောက်ကဟိုဟာ Spectre ကိုမရိုက်ဘဲနဲ့လွတ်ခဲ့တဲ့လူမျိုးသူတစ်ခေါက်ပြီးပဲပေါ့ပြောရအောင်နော် English ဆိုတော့
ဲ့တော့ဒါပေမဲ့လည်းဟိုအဲ့ဒါကသူကလည်းသူ master piece ဖြစ်တယ်ဆိုတော့သူတို့ရဲ့အနောက်တိုင်း western cinema မှာဆိုလို့ရှိရင်တော့သူပဲပေးကြပါလိမ့်နော်အကိုကကျတော့ဟိုဂုံယူတာပေါ့နော်ဒီ director ကိုပြောရတော့အခုလည်းပြောကျွန်တော် korean နာမည်အင်္ဂလိပ်လိုမဖတ်တတ်တော့ညောင်းညောင်းပေါ်ကြောင်းရောင်းတယ်အဲ့တော့သားပါဘာဆောင်ဒါရိုက်တာပါနော်အဲသူတို့ကကြတော့ဂုံယူရယ်ဆိုတာ snow tube ရယ်ဆိုတော့ဘာလို့ဆိုလို့ရှင်တယ်တော်ဒီလူရန်စားခွဲချရတဲ့ဟာကိုအများကြီးပြနိုင်တယ်ပြီးတော့ proper vision လည်းပြပါတယ် proper vision ဆိုတာပြပြီးတော့ sci-fi ပုံအောင်ပြရတယ်အခုဒီမှာဆိုလို့ရှင်တယ်အကြည့်ရလို့ရှင်တော့ဟိုတော်တော့ low expectation ပါနော်ဒါတိုင်းသူ့ဘာလို့နာမည်ကြီးတာသိရဒါပေမဲ့ကိုက asian car ဆိုပြီးရုံနေပုံကတော့ low expectation နဲ့တွားတာပြီးလို့ပြီးတော့အရင်သဘောကျသွားတယ်အဲ့ပုံစံမျိုးဆိုတော့ဟိုဘာပြီးပြောဟိုရရဆိုလို့ရှင်တော့ဒါသမိုင်းတွင်မဲ့ဟာပဲလေနော်အခုစုရရလည်းတင်းနေတာလည်းများပြီဟို best picture အတွက်ကတော့ဖြစ်ချင်မှဖြစ်နိုင်မှာပေါ့နော်ဟိုဒါမဲ့ foreign language ကတော့ပေးလိုက်မှာပေးကြတယ်ပေးကြနေပေမဲ့လည်းဟို best picture လို့ကျင်တာတိတ်လုံးဝမကြည့်ပါအာ asian ဆိုတာလို့ပြောပါလားဆိုတော့ရုပ်ရှင်ကနေပတ်သက်ရင်တော့ရနိုင်တာကတော့ decorative ခွန်ဒါမဲ့ရစေချင်တာတော့ parasite ပေါ့နော်အဲ့လိုကိုရွေးကြတော့အဲ့ပေါ်ဒီကုတ်တိခွန်ကျောင်းကြားဘယ်လိုပြောရမလဲဆန်းဆန်းပြပြကြီးကြိုက်တယ်ဆိုတော့ဒီကုတ်တိခွန်တော့အားတာတယ်ပေါ့အဲ့ကတားတဲ့ဒီကုတ်တိခွန်လိုမျိုးရတယ်ဟိုရှေ့တုန်းကလည်းဟိုဘတ်မန်တို့ဘာတို့လည်းရှိတယ်ဒါပေမဲ့ရှိပြီမဲ့လဲဒီလိုမျိုးဒီစစ်ကားလိုမျိုးကိုတေးချာချာဒီလိုမျိုးကပ်မချိုးပဲနဲ့ပေါ့နော်ကျော်အဒီတင်းမှာဆိုကပ်မချိုးပါမင်းတို့ချိုးတော့ချိုးရမသိဘူးဒါအခြေအနေမှာချိုးခဲ့တယ်ဘာမျိုးဆိုတော့ဒီစစ်ကားကြတော့အဲ့လိုမျိုးကြိုက်ပွားအရန်ခတ်ခဲ့တယ်ဆိုတော့လည်းအဲ့လိုမျိုးတော့လည်းရသိချင်းတယ်ပေါ့အဲ့လိုမျိုးရှိရပေါ့ကျေဘက်ပေချာတော့အလိုမျိုးပဲပေါ့တိတ်ဟိုပါပြောဂျိုကာလည်းလှတော့လှတယ်ဒါပေမဲ့လည်းဟိုဆက်ပြောပါတော့ကိုကတော့အဲ့လိုဆန်းဆန်းပြပြကိုကြိုက်တယ်ပြောတယ်ဒီကုတ်တိကိုအဲ့လိုမျိုးပဲရှိနေတယ်နောက် Ford and Ferrari လည်းဒီ Racing Scene ပါဆိုလို့ရှိရင်လည်းမိုက်တယ်အဲ့လိုမျိုးဒါတော့တော်တော်မိုက်တယ်ပြောတယ်အဲ့ဒါတော်တော်မိုက်တယ်ပြောတယ်အဲ့လိုမျိုးလေးဆိုတော့အဲ့ဒီဘောနော်နောက်ကဒီ movie တွေရဲ့ဒီ sound effect တွေပါသူထည့်ထားပါတယ်တော်တော်ကောင်းတယ်ပြောတယ်ဒါပေမဲ့ဆက်ပြောပါကိုစိတ်ရအသာလာတော့ဒီကုတ်တိကိုပဲဒါပေမဲ့ရှင်းမတကားရှိတော့နေတော့စိတ်ပူတယ်ဘောလုံးပုံစံလူများအဲ့လိုမျိုးဟိုโปรแกรมอันนี้ beta la beta la ป่ะเนาะซ้ําน่ะไปใช่มั้ยซ้ําน่ะไม่กว่าหรอกไม่กว่าจริงๆไอ้ไอ้ก็ beta อ่ะဆိုเลยเนาะโอเคอันนี้ก็ဆိုจริงครับออสการ์တော့ဇာတ်ကားစုနဲ့ပတ်သက်တော့သူတို့ကတော့အမြင်ရှေးကိုဆွဲဆန်တာပဲဗောတရားမှာပုံမှန်လူကြိုက်များတဲ့ character ဆန်ဟိုမနေ့ကလည်း green book တို့ပါလို့ဗောเนาะဒါတော့ diversity ပြတဲ့ပုံစံမျိုးတွေပါတယ်ပါတယ်ဆိုတော့ green book ကလည်းကောင်းပါတယ်မကောင်းပြောတော့မဟုတ်ဘူးအကုန်လုံးကောင်းပြီးသားပဲဆိုတော့သူတို့အကြိုက်နဲ့သူတို့ကန့်ညီတဲ့ကားတွေပေါ့နော်ဆိုတော့မြန်မာစစတော့တိတ်တော့မရှိပါဘူးတချို့ကားတွေဆိုရင်လည်း nomination ဝင်လောက်သူတို့ထည့်တာပေါ့နော်ကိုကြိုက်နဲ့ကိုတော့ရှိကြတယ်ဆိုတော့ကျွန်တော်ကတော့ခုနအကိုပြောသလိုပဲအာချဆိုတော့ဟို foreign ကတော့တေးကြတယ် parasite ကတော့သူပဲသူမှလွယ်သူမှရဖို့မရှိဘူးဆိုတော့အဲ့လိုနဲ့အာမရဘူးဒီမှာတော့ဟိုမှတ်တိုင်းဖြတ်မလားတော့ဒါတော့ရင်ခုန်တာပေါ့နော်ဒီမှာဒါပေမဲ့တေးကြတော့တကူတခုမဲ့ပေါ့အဲ့လိုတေးကြတာအဲ့လိုကြီးတော့ဟိုတေးကြတယ်လို့ဖြစ်နေရဲ့ဆိုတော့အဲနည်းနည်းဖောက်ထွက်လာနိုင်မယ်ဆိုရင်တော့ကောင်းဆုံးဂျိုကာဖြစ်မလားပေါ့နော်ဟုတ်ဒါတော့ဂျိုကာရဲ့ nomination ဆက်တခုတော့မှဝင်လာရဲ့ဆိုတော့သူတို့ကဆက်တခုလုံးထဲမှာမှာအကုန်လုံးတော်တော်များများရနိုင်မလားတဲ့အကုန်လုံးဆောင်းမြော်နေတဲ့ကားဆိုတော့ပေါ့နော်ဆိုတော့ဒါတော့ကျွန်တော်ကတော့တကူတခုမဲ့ပေါ့နော်အခုပြောရစဉ်းစားမိရလीနော်အဲစစလို့ဟို diversity တို့ဒါ inclusion တို့အဲ့ဒါမျိုးစဉ်းစားလိုက်ပြီဆိုလို့ရှိရင်အဲ Asian လည်းဝင်လာနိုင်တယ်လို့ comic book movie အရမ်းဝင်လာနိုင်ဆိုတော့ဖြစ်နိုင်ခြေအရေးရှိတယ်နော်ဒါပေမဲ့နောက်ထပ်တကူတခုလို့ပြောနေကြတဲ့ဟာကိုပို့ပြီးတော့ကျွန်တော် support လုပ်ပေးနိုင်တာပါလို့ဆိုတော့မနည်းရပဲ article ဖတ်ဖြစ်တယ် तू ကဟိုစမ်မန်ဒီစ်ကဒါဘလို့သဘောထားဆိုတော့သူတို့စီကပြဆက်လာပြဆက် sense မျိုးကိုရအောင်သူကလုပ်ချင်တာပေါ့နော်ဟိုဒီဒီဟာတွေအကုန်လုံးကိုကျင့်တာလည်းလာချီပြီးကျင့်တာလည်းဒီဒီဟို single shot single shot ခေါ်လာအဲ့လိုမျိုး continuous shot ပုံစံမျိုးရအောင်လို့လာချီပြီးကျင့်တာရဲ့အပြင်ဟို very organic ဖြစ်အောင်ကြည့်ရလူကဒီဒီလူနောက်လိုက်သွားပြီးတော့ဒါအဆအဆုံးပြီးသွားတဲ့ပုံစံမျိုးဟိုဟိုဇက်စင်တစ်ခုပေါ်မှာဟို character တွေဝင်သွားပြီးတော့ဒီနေရာလေးမှာကွက်ပြီးသွားတဲ့ခံစားချက်မျိုးရအောင်လို့ဒါဆိုတော့ဟို Batman နဲ့တူတော့တူတယ် Batman ဟမ်နော်အဲ့ဒါတက်ပို့ပြီးတော့ဟိုဘယ်လိုပြောလဲနောက်လူဆက်တဲ့ပုံပဲပေါ့နော်အကျန်တူရဆိုတော့ तू ကတခြားဟာတွေပါတိုင်ဝမ်လို့ရအောင်လို့အဲ့လို atmosphere ဆိုတာပေးတာဆိုတော့ဒီအဲ့ဒါဖြတ်လိုက်ရင်တော့ဟိုမလေးစားလို့မနေနိုင်ဘူးเนาะဟုတ်တယ်ဟုတ်တယ်အဲ့တော့လုံးဝတော်တော်ကြီးကိုဖောက်ထွက်ပြီးတော့ဒါ diversity တို့ inclusion တို့တွားကျင်တော့မှာပါဟိုငကားကျွန်တော်ပြောငကားရောက်တာပေါ့ရှိရဲ့ပုံမှန်အတိုင်းလဲဆိုလို့ရှိရင်တော့ဟိုကောင်းလာခြင်းအတူတူလုံးဝ creature crop ကောင်းလာခြင်းအတူတူဒီဟာပဲတွားမယ်ပေါ့ပုံပြတယ်เนาะအဲ့တော့ဟိုမင်းသားကြီးအကြောင်းမပြောခင်မင်းသမီးအကြောင်းဆက်ပြောကြအောင်လေနော်မင်းသမီးကြောင့်အရင်ပြောကြပါပေါ့နော်မင်းသမီးဆိုလို့ရှိရင်ဒီနှစ်ဝင်နေတဲ့ကအာလောက်လောက်လာလာတွေ့တာကဟိုပါပဲရှိမယ်အဲသူတို့လည်းမှန်းကြပါတော့เนาะ Renaissance World ကရမယ်ပေါ့အခုတည်းကလည်း तू ကဟိုပါစုတွေတိန်းနေတော့ဝင်လိုက်တိန်းနေတော့ပေါ့ तू မှလွှဲရင်လည်းမရှိတော့ပြန်အဲ့လိုဖြစ်နေတော့ဒီနဲ့
ဟုတ်ပါဘာဂရာဖီတွေရတဲ့ခုနောက်ပိုင်းဟိုဟာဖြစ်လာတယ်ဆိုတော့ပေးကြတယ်ပေးကြတယ်မက်ကလည်းမာဂျူရီဖယ်ရီမာဂျူရီနဲ့အဲ့လေရလာတယ်ဆိုတော့ဒီနေ့လည်းသမီးအလှည့်ဖြစ်လာမှာပါနော်ဟုတ်တယ်အဲ့လိုမျိုးကြီးအနှစ်နှစ်ခုထပ်တယ်လို့တွေးပြီးတော့မပယ်ဘူးဆိုလို့ရှိရင်ဒါပဲဒါပဲရမှာတော့ဒါဆိုတေချာတလောက်ရှိနေတာပဲနော်ဟိုပြီးတော့သူတို့တွေဟိုအော်စကာမှာပေးတာဆိုလို့ရှိရင်မျက်နှာကိုမတူအောင်ဖြတ်ထားရင်ပေးမယ်ဟိုဘာဂရာဖီရရင်ပေးမယ်တချင်းဆိုရင်ပေးမယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ဟို Renaissance Week ကမှာမှာပြန်တတိယတော့ဆိုတော့ကျွန်တော်တို့စတော့ Oscar စိတ်ဝင်စားတော့ Chicago နဲ့ဆက်ဆံနေတယ်အဲ့မှာတော့ဆက်လွဲနော်ကန်လွဲတယ်တော့ကန်လွဲတယ်နော်ရလည်းရတဲ့တယ်ဒီကားလေးကတချင်းဆိုရင်နှစ်ယောက်တော့မပေးဘူးဆိုတဲ့သဘောနဲ့ဟိုဟိုကတ်တွင်းစီလေးကျွန်တော်တို့ပေးလိုက်တာပြီးတော့အဲ့မှာဆိုလို့ရှိရင်လည်း Renee ကအမြင်နဲ့တော့အငင်စက်ရဆိုမရဘူးဒီမှာဆိုလို့ရှိရင်လည်းဟိုဟိုတယောက်ကလောက villain ဆိုတော့ van ခံနေတယ်တော့ရသွားတာသူတကယ်ရရတဲ့ခိုးမောင်းမှာကြတော့ကျွန်တော်ကဟိုအဲ့ဒါကြာအနှုတ်ဆက်ရုပ်ကြီးလေနော်အနှုတ်ဆက်ရုပ်ကတော့ဟိုမြန်မာပြည်ပြည်ဆောင်နေလေဒီလိုမျိုးပဲအနှုတ်ဆက်ရတယ်အဲ့ပုံစံမျိုးဆိုတော့သူ့အငိမ့်နဲ့ရစေချင်တာအဲဒါပေမဲ့ပြောမယ့်ကပြောဂျူဒီကလည်းတချင်းနေဆိုပါညာဆိုတော့ဟိုအနှုတ်ပြီးတော့အနှုတ်ပဲပေါ့နော်ဒါပေမဲ့ဟိုနည်းနည်းဆက်ပြည့်တဲ့တရုပ်ဆောင်နဲ့အကွက်လေးတော့ပါတာပေါ့မိသားစုဆိုတော့အဲ့တော့ရတာကသူပဲများရဲ့အကျန်တဲ့လူတွေရအောင်ဟိုကျန်တဲ့လူတွေထဲမှာဆိုရင်တော့ Scarlett Johansson ပေါ့ Marriage Story အဲဒါတော့ဒီနေ့သူကြကြ nomination နှစ်ခုလုံးမှာပါတယ်နော် Sporting ရောကောင်းအနေနဲ့ main lead အနေနဲ့ပါတယ်ဆိုတော့ဒါတော့ဒီဘက်ဟိုရုပ်ရှင်ဟိုဘယ်လိုပဲမှကျွန်တော်တို့မျိုးကမဟုတ်တော့ပုံမှန်ကြည့်တဲ့လူကမှလည်းအကားလေးကလည်း hit ဖြစ်တယ်ဟို hit ဖြစ်တယ်ပေါ့ main story ကတော့ဒါဒီနေ့ဒါပေမဲ့အဲ့လိုမျိုးအဲ့လိုမျိုးလူကရောင်က hit ဖြစ်တာလေလူကရောင်ကလည်း hit ဖြစ်တယ်ဒါတော့ဟိုမှာအဲ့လို high profile ဖြစ်လို့ရှိရင် Oscar ကမပေးစေရဘူးအဲ့ဒါတော်တော်ဆိုးရပြီးတော့နှစ်ခုဆိုတော့ပျော်ရလေဟိုရင်တော့ဆိုရင်လုံးလွယ်မလားပေါ့အဲ့လိုကိုယ်ရင်းချစ်တဲ့အတိုင်းဆိုလီနာရောအဲ့လိုဖြစ်သွားလဲနှစ်ခုလုံးမှာတိမ့်ပိုက်သွားလို့ရှိရင်တိတ်ပျော်စရာကောင်းပါဘူးကလေးတူပေါ့နော်အဲ့လိုကလေးဆိုအဲ့လိုမျိုးတွေ့ရတိတ်ပျော်စရာလဲရမလားရမလားပေါ့နော်ဒါပေမဲ့ဟိုအဲ့လိုမျိုးဝင်ခဲ့တူကဘယ်လောက်လဲ19ယောက်လား20ယောက်လားရှိရတယ်နော်အဲ့လောက်ထဲမှာပါတယ်လွတ်သွားတူက3-4ယောက်ပဲရှိရအခုကျွန်တော်တို့ရဲ့ပလက်ဝီတို့ပါတာပါအဲ့လိုမျိုးဒါမှမဟုတ်အဲ့အခုတော့မပါဘူးပေါ့နော်ဒီလီယိုနာရောလိုပဲအဲ့လိုအရင်တော့အခုထိออสการ์เนี่ยล้วนနေတာလဲတယောက်ရှိတယ်ဒီနှစ်တော့သူကတော့ဒီမှာတော့မပါဘူးပို့ပါဟုတ်အိမီယဒမ်ဟုတ်အိမီယဒမ်လူကကောင်းနေတာဆိုတာနဲ့ကျွန်တော်သတိရနေတာတယောက်ဆောင်တယောက်ပါเนาะသူလည်းล้วนတယ်ငါခုလား6ခုလားရှိတယ်ล้วนတယ်ဒီနေ့အဲ့ဒီနေ့တော့ဆိုင်တော့မဆိုင်မိလဲတတိယတိတ်မထွက်လိုက်တာနဲ့နောက်နှစ်မှတော့ပြောင်းသွားမှာပေါ့เนาะနောက်နှစ်လည်းကားကောင်းနေရိုက်နေကြရတယ်ပေါ့เนาะဆိုတော့အမျိုးသမီးလီယိုနာโดအမျိုးနောက်အမျိုးသမီးတဲမှာဆိုရင်လည်းနောက်ဂျေလိုပေါ့เนาะအားလုံးသိတယ်ဂျင်းကဟတ်စတာနဲ့เนาะ nomination တော့မပါတော့တော်တော်လေးကိုအော်ဖြစ်သွားတယ်ပေါ့နော်ဟုတ်သူ့လူကြဝေးရလေညာတော့ပြေ run comedy ပဲရရဆော်လေဒါမျိုးတစ်ခုတော့ပါပြီးတော့လည်းတင်းသွားလဲအေးရပဲပေါ့နော်ကိုကအဲ့လိုစင်က style spawn နဲ့ Lady Gaga ပါလာခဲ့တော့အဲ့မှာဒီနေ့မှာဂျေလိုက Hustler နဲ့ပါလာနိုင်မလားဟုတ်တယ်ဟုတ်တယ်တော့ငါများမျှော်မှန်းခဲ့မှာဒါအားမပါလာဘူးဟုတ်တယ်အပြီးတော့ဟိုအကုန်လုံးပြောကြတာ farewell ရအကောတင်ရအာ farewell လေဒီနေ့ Oscar မှာ snap လောက်ခံရတယ်ပြောရမှာပဲနော်တော်ကြီးကိုဟိုဖြစ်တယ်ကျွန်တော်တို့တော့ကြိုက်တယ်ဒီကားကိုတော့လေအဲ့တော့ဆိုတော့ကျွန်တော်ပြောနေရတယ်တစ်ခုတစ်ခုပုံစံမျိုးပဲမင်းသမီးစုကလည်းဟိုဟာ in the bag ပဲဟိုဟာ Renaissance ပဲအဲ့တော့ကျွန်တော်လူတွေမှာဆိုလို့ရှိရင်ဆက်စပ်အခုပြော Scarlett Johansson ရှိမယ်အဲနောက်ထပ်3ယောက်ကဆုံးရှယ်တယ်ရာမျက်နှာပြင်တယ်ရှယ်လီစ်ကလည်းသူကမျက်နှာပြင်တယ်ဟာနေရတယ်ဆိုတော့လေဆုံးရှယ်တယ်ရာနည်းနည်းတော့ဝေးပါဝေးပါတယ် Tight Steel ရှိမယ်နောက်ဟိုဟာ Little Woman နဲ့ကအစ်စ်လေပါ Florida ပါအဲသူရှိမှာဆောမားရပြဆောမားဟုတ်တယ်သူလေးလည်းတော့လက်ဆောင်ထပ်တယ်ဆောတော့ဟုတ်တယ်နော်သိမကြသေးဘူးသိမကြသေးဘူး DT scene ပေါ်ရောက်လာတာကသိမကြသေးဒါပေမဲ့ဟိုသူတို့စီကစစပြောတဲ့ OD တွေရဲ့အတွေးမှာတော့ဒါသူတို့တွေကတက်လန်းရှိသေးတယ်ဒီနေ့မှာ Black Widow ထွက်အောင်မယ်ဆိုတော့အဲ Black Widow တွေကနှစ်ယောက်လုံးကလွတ်သွားမှသိကြတယ် Scarlett ကော Florence ကောအဲပြီးတော့နောက်တစ်ယောက်ကျန်သေးတယ် Harry တွေကHarry ကတည်းကမင်းသမီးဟိုပါလေJulia Roberts ရုပ်ဆောင်မယ် area တဲ့အဲ့လူမဲမင်းAfrica America မင်းတွေပါတော့အဲ့သူဆိုလို့ရှိရင်လည်းဟိုကျွန်တော်ဖတ်ကြည့်ရတဲ့မှာဆိုလို့ရှိရင်ဒါကသူ့အတွက်သူတို့စမှာဘယ်လို column ဒီ big four လာAmmy ရှိတယ် Grammy ရှိတယ် Golden Globe နဲ့ Oscar လာမသိဘူးအဲ့ဒီမှာမှသူကဒီ Oscar တခုပဲကျန်တော့တာအဲ့လိုမျိုးရောက်ပြီလား John Legend ပဲလားမသိဘူးရှိမယ်ဩ John Legend လည်းရှိတယ်အဲ့လိုမျိုးလေဒါပေမဲ့ John Legend ကတော့တယောက်စားဆူမဟုတ်ဘူးပေါ့နော်သူကဟိုဟာနဲ့ဆယ်မာနဲ့ရတာလားဒါပေမဲ့ဒီမင်းသမီးကကြတော့သူကပြဆက်ကတဲ့မင်းသမီးပြဆက်ကမင်းသမီးဆိုတော့သူကပြဆက်ဆူလည်းရတာတယ် Emmy လိုမျိုးရုပ်ရှင်ဆူလည်းရုပ်တက်ဆူလည်းရတာတယ်အခု Golden Globe လည်းရပူလာဆိုတော့ဒီဟာနဲ့သာရလို့ရှိရင်တော့ဟို African American နဲ့မှဒါမျိုး၄ဆုပိုင်တဲ့အမျိုးသမီးဖြစ်မှာပါเนาะအမျိုးသားရရှိပြီဒါဆိုတော့ဒါပေမဲ့စစပြောဆိုဝေးတော့ဝေးတယ်เนาะမကောင်းလို့ဝေးအောင်မဟုတ်ကိုပြောဆိုပဲဒီနှစ်ကအကောင်းနေများပြီးတော့ဒီနှစ်ကဝေးတာအဲ့ကောင်ဟိုဘယ်လိုသဘောရလဲအဲ့ကောင်လည်းကောင်းပါတယ်ဟုတ်
ဇလန်းလေးရတယ်သူတို့မျိုးပဲပေါ့နော်ဒူဖြူလူမဲပုံစံဆက်စလေးပဲဆိုတော့တော့အားနေရဒါပေမဲ့ဒီအဲ့တဲ့တချင်းလေးရတော့ဒီနေ့နိုမီနေးရှင်းလည်းဝင်နေတယ်အဲတချင်းလေးရတော့ရဖို့များပဲလို့တော့ထင်ရတယ်ပေါ့နော်ဒီမှာဆောင်းဖန်နေနေရတော့ဟုတ်အဲ့လိုမျိုးနဲ့ပဲဟိုနှစ်သက်ရပါမယ်နော်သူ့အနေနဲ့ရတော့နော်ဒီစကားတော့ဆုံးတယ်ပေါ့နော်ဆန်တော်များတယ်ဒီကမြန်မာနိုင်ငံ international movie ကိုကြိုက်တဲ့သူတွေကဘယ်လိုခံစားရမလဲဆိုတာတော့ကျွန်တော်တို့ကဒီpage အောက်မှာဝင်ပြီးရေးစေချင်တာပေါ့နော်အဲ့လိုမျိုးရေးနေတဲ့ဒီ video လေးတွေ့ပြီးပါပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကိုနေ YouTube channel ကိုလည်း subscribe လုပ် like လုပ်ပို့တယ်ဖိတ်ခေါ်ပါတယ်ပြီးပါပြီဆိုလို့ရှိရင်เราပြောခဲ့တဲ့ဟာတွေကိုကိုနဲ့သဘောမတူတာဖြစ်ဖြစ်ကိုရစေချင်တာဖြစ်ဖြစ် support လုပ်တာပဲဖြစ်ဖြစ်ဒါမျိုးတွေဆိုလို့ရှိရင်လည်း comment box မှာရေးခဲ့စေချင်ပါတယ်ခင်ဗျအဲ့တော့ဒီနေ့စကားပြောလို့အရင်ကောင်းပါတယ်မသိရရင်အများကြီးသိလားလို့ကျေးဇူးများကြီးတင်ပါတယ်အကုန်လုံးကိုနေ channel ကိုလာ